နစ်ရှေးပြောတဲ့ကဘာတမိုင်အချင်းလူတစုကိုမိခွက်တစ်ခွက်ထဲကိုပို့တယံဇာတနဲငယ်ချပေးပြီးလူဖွဲ့စီတစ်ခုအစကနေကြီးထောင်ဖို့ခိုင်းကြည့်လိုက်ရင်ဘလို့ဖြစ်လာမလဲနစ်ရှေးရဲ့အဆိုရဆိုရင်အောက်စုတဲကလူတချို့ကတခြားသူတွေထက်ပိုကောင်းတဲ့ပြည်သားတွေပါလာတယ်တချို့ကညံပိုကောင်းတယ်တချို့ကပိုတန်ပါတယ်တချို့ကြတော့ဆွဲဆောင်မှုပါပြင်းတယ်တချို့ကလူချစ်လူခင်များပြီးလူတိုင်းနဲ့တက်အောင်နေနိုင်တယ်တချို့ကအလုပ်ကိုကြိုးစားတယ်တချို့ကစိတ်ကူးပိုကောင်းတယ်အဲ့ဒီလိုပိုတာနေတဲ့လူတွေဟာတခြားသူတွေထက်ပိုပြီးတော့ပိုင်ဆိုင်မှုတွေများလာမှာပဲပိုင်ဆိုင်မှုပိုများလာတဲ့အခါတခြားသူတွေထက်အာဏာပိုရှိလာမယ်အဲ့ဒီအာသာချက်ကိုသုံးပြီးပိုင်ဆိုင်မှုတွေထက်များလာရောချမ်းသာလေပိုချမ်းသာလေဆိုတဲ့စကားလိုပေါ့ဒီလိုနဲ့မျိုးဆက်တွေတစ်ခုပြီးတစ်ခုကြာလာတဲ့အခါအပေါ်ဆုံးမှရောက်နေတဲ့လူအုပ်စုတစုရှိမယ်အောက်ဆုံးမှပိတ်မိနေတဲ့လူတစုရှိမယ်အပေါ်ကလူဦးရေထဲအောက်ကလူဦးရေကအစမတန်ပိုများနေမယ်လေယာစိုက်ပျိုးရေးခေတ်စတင်ပေါ်ပေါက်လာပြီးကြတဲ့အခါလူအတိုင်းဝိုင်းမှန်မများဟာအခုလိုပုံစံဖြစ်သွားတာပဲအခွင့်လန်းတာတဲ့ထိပ်သီးလူသားတွေနဲ့အခွင့်ရေးမရတဲ့လူအုပ်စုကြီးရဲ့ကြားကတင်းမာမှုဟာလေလူအတိုင်းဝိုင်းအလုံးမှာရှိနေတယ်။ထိပ်သီးလူသားတွေကိုနစ်ရှေးကသခင်များလို့နာမည်ပေးတယ်။စီးပွားဥစ္စာထုတ်လုပ်မှုနိုင်ငံရေးအာဏာစတဲ့တော့ချက်တွေအလုံးကိုထိပ်သီးလူသားတွေကပဲထိန်းချုပ်နေတာကိုအောက်မှာညက်နေတဲ့အလုံသမားလူအုပ်စုကိုတော့ကြုံများဆိုပြီးတက်တဲ့ကြီးပဲနာမည်ပေးလိုက်တယ်။အသက်လုံးအလုံးလို့ဆိုပြီးတော့မစိုးမပို့ပဲပြန်ရတာဟာကျွန်ဖြစ်တာနဲ့တူတူပဲလို့နစ်ရှေးကမြင်ပါလေအနှံခံတွေဆိုပါတော့အဲ့ဒီမှာနစ်ရှေးရဲ့အတွေးခေါ်ကစိတ်ဝင်စားဖို့ကောင်းလာပါလေလူအတိုင်းဝိုင်းရဲ့အရှင်သခင်တွေဟာသူတို့ရဲ့ရပိုင်ခွင့်နဲ့အလုံးကိုဒါတွေဟာငါတို့ရတဲ့ရထိုက်လို့ရတာဆိုပြီးတော့ယူဆလာတဲ့သူတို့ရဲ့ရပိုင်ခွင့်တွေနဲ့ထိုက်တန်နေဆိုတဲ့ခံယူချက်ကိုဇလံပေါင်းစုံဆင်ပြီးတော့ဖန်တီးလိုက်ပါတယ်ငါတို့ထိပ်သီးနေရာမှာနေတဲ့နဲ့ထိုက်တန်လို့ဒီနေရာကိုရောက်လာတာဒီနေရာမှာငါတို့ရှိနေတာဟာကောင်းတယ်ငါတို့လိုဘသူမှမတော်ဘူးညာမကောင်းဘူးဒီတော့ငါတို့သာလည်းမှန်ကန်နဲ့အမှားကင်းနဲ့လူသားတွေဖြစ်တယ်ဒီယုံကြည်မှုစနစ်ကိုနစ်ရှေးကတခင်လန်းစဉ်လို့နာမည်တက်လိုက်တယ်တခင်လန်းစဉ်ဆိုတာကလူဆိုတာကိုနဲ့ထိုက်တဲ့အရာကိုပဲရနိုင်တယ်လို့ဆိုလိုချင်တာပါ။အာကြီးသူမှန်သည်ဆိုတဲ့စကားလိုပေါ့။ခမည်းကိုယ်တိုင်ပြင်ပြန်ပန်းပန်းလှုပ်ဆောင်ပြီးတော့ရထားတာဖြစ်တဲ့အတွက်ဒီအောင်မြင်မှုကိုဘယ်သူမှလာလူယူလို့မရဘူး။ခမည်းပဲပိုင်နေခမည်းသာလည်းအကောင်ဆုံးအတော်ဆုံးဆိုတာကိုတက်တည်ပြနိုင်တဲ့အတွက်ခမည်းနဲ့ဒီစုလက်နဲ့ထိုက်တန်နေပေါ့။နစ်ရှေးကဆက်ပြောပါလေ။ထိတ်ကလူတွေလိုပဲအောက်ဆုံးကလူတွေကလည်းသူတို့ယုံကြည်ချက်စနစ်ကိုကြီးစောက်လိုက်ပါတယ်ထိတ်ဆုံးကလူတွေကသူတို့ရဲ့အားသာချက်ကြောင့်သူတို့ကမှန်နေတရားတယ်လို့ထင်တယ်လို့အောက်ဆုံးကလူတွေကလည်းသူတို့ရဲ့အားနည်းချက်ကြောင့်သူတို့ကမှန်နေတရားတယ်လို့ယူဆကြပြန်ပါတယ်ဒီယုံကြည်ချက်ကိုနစ်ရှေးကအနှံခံလန်းစဉ်လို့နာမည်တက်ပါတယ်အနှံခံလန်းစဉ်ကြတော့သခင်လန်းစဉ်နဲ့ပြောင်းပြန်ပါဒုက္ခဆင်းရဲအများဆုံးကြုံရတဲ့သူအားအနည်းဆုံးသူမတရားမှုတွေကိုခါသီးခံရဆုံးသူတွေဒါလည်းရင်အကောင်းဆုံးຢာတွေကိုຢာတင်တယ်လို့အနှံခံလန်းစဉ်ကယူဆပါတယ်အစင်ရဲဆုံးကံအဆိုးဆုံးသူတွေကိုလေးစားတင်တယ်တနာတင်တယ်လို့ခံယူပါတယ်ထိတ်ဆုံးကလူတွေကခွန်အားအောင်းနိုင်ခြင်းတွေရဲ့ကောင်းမြတ်မှုကိုယုံကြည်ကြတယ်လို့အောက်ဆုံးကလူတွေကလည်းအနစ်နာခံခြင်းအညံ့ခံခြင်းတွေရဲ့ကောင်းမြတ်မှုကိုယုံကြပါတယ်တခင်တွေကအစင်တန်းဆိုတာကိုလိုအပ်တယ်လို့ယူဆနေတဲ့အချိန်မှာအနှိမ်ခံတွေကညီမျှမှုကိုတောင်းဆိုပါတယ်နိုင်ငံရေးဝါဒတွေနဲ့ပတ်သက်လာရင်လည်းထိတ်ကလူတွေကလက်ရဘက်ကိုရိမ့်နေအောက်ကလူတွေကျတော့လက်ဝဲဘက်ကိုရိမ့်ပါတယ်ဒီခံယူချက်တွေဟာကျွန်တော်တို့ခမည်းတော်မှလည်းအနည်းငယ်များတော့ရှိတာပါပဲအကြောင်းမှာခမည်းဆန်းအစာအရန်ကြိုးစားတယ်ဆိုပါစို့စာမေးပွဲမှာအမှတ်မြင့်ဆုံးရတယ်အမှတ်ကောင်းဆုံးရတဲ့အတွက်နောက်ဆက်တဲ့အကျိုးကျေးဇူးတွေကိုလည်းခမားခံစားရတယ်ဒီအောင်မြင်မှုတွေနဲ့ခမားနဲ့ထိုက်တန်တယ်လို့ခမားယူဆမှာပဲခမားကိုယ်တိုင်တကယ်ကြိုးစားခဲ့တာကိုကြောင်သားကောင်းလူကောင်းဖြစ်ခဲ့လို့ဒီလိုအမှတ်ကောင်းတာလို့ခံယူမှာပဲလေဒါကအခင်လန်းစဉ်โอเค
အခုနောက်တစ်မျိုးပြောင်းပြီးတော့စဉ်းစားကြည့်ပါခမည်းမာတငယ်ချင်းចောင်းနေပဲတယောက်ရှိရဆိုပါဆိုအဲ့ဒီတငယ်ချင်းမှာမောင်နှမမောင်နှမ၈ယောက်ရှိတယ်အဖေမရှိဘူးအမေကရှာကျွေးနေတာဒီတငယ်ချင်းကចောင်းတက်ဖို့အတွက်အချိန်ပိုင်းလုပ်ပြီးအများကြီးဝင်လုပ်ရတယ်စားကြက်ဖို့အချိန်မပေးနိုင်ဘူးမောင်နှမတွေစားဖို့တောက်ဖို့သူကိုယ်တိုင်ကူပြီးတော့ပတ်စံရှာနေရတာကိုခမည်းအမတ်ကောင်းဆုံးနဲ့အောင်သွားတဲ့စာမေးပွဲကိုသူကကြားသွားတယ်ဒါတရားသလား။ဘယ်တရားမလဲ။ခမားစိတ်ထဲမှာလည်းမတရားဘူးလို့ခံစားရမယ်။သူ့ဘဝဘေးချင်းတွေကြောင့်သူ့အတွက်တစ်ခုခုလုပ်ပေးတဲ့လို့စိတ်ထဲမှာထင်မိမယ်။စာမေးပွဲပြန်ဖြေဝင်ပေးတာမျိုးတစ်ခုခုပေါ့။ဘာဖြစ်လို့လဲ။ဘာကြောင့်သူ့ကိုစာမေးပွဲပြန်ဖြေဝင်ပေးတဲ့လို့ခမားထင်တယ်လဲ။သူ့ရဲ့အားနဲ့ချက်ကြောင့်သူ့ဘဝဘေးချင်းတွေကြောင့်သူဟာလူကောင်းတစ်ယောက်ဖြစ်တယ်လို့ထင်တယ်။ဒါကအနိုင်ငံလမ်းစဉ်ပါပဲ။နယူတန်နှစ်ရဲ့ဏိယာမဆိုရင်တခင်လန်းစဉ်ဟာကိုနဲ့လောကရဲ့ကြားမှာခံယူချက်ကွာဟာခြင်းတစ်ခုရှိနေစေခြင်းနဲ့စိတ်ထက်ဖြစ်ပါတယ်ကျွန်တော်တို့ဟာအပေါ်မှာအားလုံးကအောက်မှာဆိုတဲ့ယူဆမှုမျိုးနိုင်ငံလန်းစဉ်ကြတော့အဲ့ဒီကွာဟာခြင်းကိုမရှိစေရဘူးလောကနဲ့ကျွန်တော်တို့ကြားမှာစัจ जा မအပ်စေတဲ့ညီတူမျှတူဖြစ်စေခြင်းနဲ့ခံယူချက်ဖြစ်ပါတယ်ဒီခံယူချက်နှစ်ခုလုံးဟာခံစားတဲ့ပုံနှောင်ရဲ့အခြေခံပုံဆောင်ငယ်တွေပါပဲ။နှစ်ခုစလုံးမှာပြင်းပြတဲ့ဇာတ်နာတွေကိုဖန်တီးပေးတယ်။နှစ်ခုစလုံးကမျောလင်းချက်ကိုအသက်သွင်းပေးတယ်။နှစ်ရှိကပြောပါတယ်။ဟောရင်ခေယဉ်ကျေးမှုတွေဟာတခင်လန်းစဉ်ကိုအခြေခံခဲ့ကြပါတယ်။ဒီလိုယဉ်ကျေးမှုတွေမှာထူးချွန်တဲ့တန်မာတဲ့လူပုဂ္ဂိုလ်တွေကိုပူဇော်ပေးတင်မြှောက်ကြတယ်။ကျွန်တွေတန်းပေါင်းများစွာတည်ခြင်းတည်ပါစေ။အတက်ကလူတွေအတွန့်ရှည်ဖို့အရေးကြီးခဲ့ပါတယ်။စစ်သူရဲတွေနဲ့တိဆောက်ထားတဲ့လူဖွဲ့စည်းတွေပေါ့။သူချင်းချင်းနီနေမှနေပျော်ခဲ့ကြတာပါ။ဂျူခရစ်ယာန်ယဉ်ကျေးမှုထွန်ကားလာတဲ့အခါမှာတနာကျင်နာမှုပေးကမ်းဆောင်ကျမှုနားလေစာနာမှုတွေကပိုပြီးတော့နေရရလာပါတယ်။အနိုင်ခံလမ်းစဉ်ပိုထွန်ကားလာတဲ့သဘောပါပဲ။နှစ်ရှိခေရောက်တဲ့အထိနောက်ပိုင်းမှာတော့နိုင်ငံတွေမှာဒီယဉ်ကျေးမှုဟာအင်အားကောင်းနေစေပါပဲ။နိရှိရဲ့ဝေခော်ရရဆိုရင်တခင်နဲ့အနိုင်ခံဒီနှစ်ခုကြားကတင်းမာမှုဟာဘယ်တော့မှပြောင်းမသွားပါဘူး။ဒီတင်းမာမှုဟာနိုင်ငံရေးလူမှုရေးပြဿနာအလုံးရဲ့အခြေခံမိစာဖြစ်တယ်လို့နိရှိကယုံကြည်ပါတယ်။ဒီတင်းမာမှုဟာကိုဆိုးလာလိမ့်မယ်လို့လည်းနိရှိကတတိပေးခဲ့ပါသေးတယ်။ကိုယ်ခွေရာမှန်သမျှဟာလူသားတွေကိုလောကနဲ့ဖြစ်တည်မှုရဲ့အကြောင်းကိုတတ်နိုင်ဆုံးရှင်းပြပေးတဲ့ယုံကြည်ချက်တွေပါပဲဒီလိုမှလည်းလူသားတွေတောင်းတာတဲ့မျှော်လင့်ချက်တွေကိုပုံမှန်ဖန်တီးပေးနိုင်မှာဖြစ်ပါတယ်ရွှေပြောင်းရလွယ်ကူတဲ့တက်ညီလက်ညီရှိတဲ့နောက်လိုက်တွေကိုအများဆုံးဆွဲဆောင်အားပေးနိုင်တဲ့ဘိုးဘွေရာတွေကအချိန်တန်လာရင်အနိုင်ရသွားပါတယ်ဒီကဘာလုံးကိုပြန်သွားတယ်ဟိုးရှေခေကဘာလုံးကဆိုရင်ပေကံဘာသာတရားတွေဟာသခင်လန်းစဉ်ကိုအခြေခံတဲ့ယုံကြည်မှုတွေဖြစ်ခဲ့တယ်။အင်ပါယာဘုရင်ကြီးတွေသူရဲကောင်းမင်းမြတ်တွေကဘာပတ်ပြီးအောင်ဝဲခံခဲ့တဲ့အချိန်။နေချက်ပြီးလူတွေကိုလက်အောက်ခံဖြစ်ဒိန်းညင်တယ်လို့သိငဲတဲ့အချိန်မှာအဲ့ဒီနောက်ပိုင်းဒီ2000လောက်အကြာမှာတော့အနိုင်ခံလန်းစဉ်ကိုအခြေခံခဲ့တဲ့ကိုယ်ပညာတွေကိုထွန်းကားလာပါတယ်။သခင်လန်းစဉ်တွေတဖြည်းဖြည်းနဲ့ပပျောက်သွားတယ်ဒီကူးခွေရာအစ်စ်တွေဟာများသောအားဖြင့်ဖရာတစ်ပါးတည်းကိုကူးခွေတဲ့ဘာသာတွေပါနိုင်ငံတစ်နိုင်ငံလူမျိုးတစ်မျိုးတည်းပဲယုံကြည်တဲ့ဘာသာမဟုတ်တော့ပါဘူးလူတိုင်းကူးခွေစည်းကပ်လို့ရတဲ့ဘာသာတရားတွေဖြစ်လာတယ်လူတိုင်းတာလူညီမျှဖြစ်စေဖို့လမ်းပြပေးတဲ့ယုံကြည်မှုတွေဖြစ်တဲ့အတွက်နိုင်ငံလူမျိုးမရွေးတော့ပါဘူးလူသားအလုံးဟာအတူတူပါပဲကဲတင်ချင်းလိုအပ်တဲ့တရားဝါတွေပဲလို့ယူဆလိုက်တော့ကိုယ်စည်းလုံးသွားတဲ့သဘောပါလူမျိုးနိုင်ငံနောက်ခံတွေပါတွေဖြစ်နေပါစေနောက်ဆုံးမှာတော့ကိုယ်ခွေရမဲ့သူတူပဲရှိတဲ့နယ်လို့ယုံကြည်မှုပါဘာသာတရားမှန်သမျှအသက်တည်ထောက်ထားဆိုတဲ့ပြဿနာရှိကြတာကြီးပါပဲနတ်သားနတ်သမီးတွေဖျားသခင်တွေကိုဘလို့ပဲချီးမွမ်းခံဖွင့်နေပါစေမြို့တစ်မြို့လုံးမိလောင်သွားတဲ့အခါမှာခမားရဲ့သားငမန်းတိုက်ခံရတဲ့အခါမှာဖျားသခင်ဘယ်ရောက်နေလဲဆိုပြီးတော့မေခွန်းထုတ်ကြပါတယ်ယုံကြည်စိတ်ချရအောင်ကိုယ်ခွေရာဟာသိပ္ပံပညာပဲဖြစ်တယ်လို့တဘာဝတွေးခေါ်ပညာရှင်တွေသို့မဟုတ်သိပ္ပံပညာရှင်တွေကဆုံးဖြတ်ခဲ့ကြတယ်။တက်တည်အထောက်ထားဆိုတဲ့အရာဟာသူတို့ရဲ့အရေးကြီးဆုံးခံယူချက်မဟာခံယူချက်ဖြစ်လာပါတယ်။
တက်တည်မခိုင်လုံတော့တဲ့ယုံကြည်ချက်မှန်သမျှကိုပုံစံပြောင်းဖို့ဝင်မလေးကြပါဘူးအတိတ်ပြန်စစ်ဖို့အစဉ်သင့်ဖြစ်လာကြပါတယ်သိပ္ပံပညာဟာကိုယ့်ဘဝရာတွေထဲမှာတော့အထူးအောင်ဆုံးဖြစ်နေတာတော့အဆန်းတော့မဟုတ်ပါဘူးသူကအချိန်နဲ့မျှတိုးတက်ပြောင်းလဲနေတာကိုလူတိုင်းအသုံးချလို့ရတယ်လူတိုင်းအတွက်အမြဲစဉ်သင့်ဖြစ်နေတယ်အမြဲတမ်းပုံစံပြောင်းနေတဲ့အတိတ်တွေတော့ခံယူချက်တွေဖြန်ပြီးပေးနေတဲ့တတန်းကြာလာတာနဲ့အမျှကိုမူခိုင်မာလာတဲ့ကိုယ့်ဘဝရာတစ်ခုဖြစ်လာတယ်ပေါ့သိပ္ပံပညာကပေးတဲ့အတိပွင့်လူချောင်းဒီကဘာလုံးအံ့ဩစရာကောင်းလောက်အောင်ပြောင်းလဲသွားတယ်လူတန်းပေါင်းများစွာကိုပြည့်တင်နိုင်ခဲ့တယ်ဘဝအနေနဲ့အရင်ထက်အများကြီးတိုးတက်လာတယ်လူတွေလောကသမားတွေထဲမှာဖန်တီးသမားဖန်တီးကဲသမားတွေထဲမှာသိပ္ပံပညာဟာကောင်းဆုံးဖြစ်တယ်လို့ပြောရင်မောင်မင်းချမဘူးသူသမိုင်းကြီးရဲ့အကြီးကျယ်ခံနာဆုံးဖန်တီးမှုတွေဖန်တီးမှုတွေတိုးတက်မှုတွေအားလုံးဒီပါဟာသိပ္ပံပညာကျေးဇူးနဲ့အခင်းတွေစေပညာစိုက်ပျိုးရေးအတတ်ပညာပညာရေးစူပွားရေးပြောရမယ်ဆိုရင်တော့ဆုံးမှာမဟုတ်ပါဘူးပြီးတော့သိပ္ပံပညာကြောင့်လူသားတွေအရင်တုန်းကမြင်ဘူးတဲ့အရာတခုပေါ်လာပါတယ်အဲ့ဒါကပါလေဆိုတော့တိုးတက်ပြောင်းလဲခြင်းပါပဲသူသမိုင်းတစ်လျှောက်မှာတို့တက်ချင်းဆိုတာအင်မတန်နှေးလွန်းတော့တော်ယုံတန်ယုံတတိမထားမိကြပါဘူးလူတယောက်မွေးကလေးကနေပြီးတော့ဒီတဲ့အထိဘာမှမမြင်ရရပြောင်းလဲမသွားဘူးလွန်ခဲ့တဲ့နှစ်ပေါင်း2000လောက်ကအသက်ရှင်နေတဲ့လူတယောက်ကိုမြင်အောင်ကြည့်လိုက်ပါသူမွေးကလေးကနေဒီတဲ့အထိပတ်ဝန်းကျင်မှာဘာမှပြောင်းလဲမသွားဘူးပြောင်းလဲမှုရှိခဲ့ရင်လည်းအ ਨੇ အချင်းပါပဲအခုခေတ်လူသားတယောက်တော့6လလောက်ပြန်မှာကိုတို့တက်ပြောင်းလဲမှုကလက်မမြင်နိုင်ပါဘူးရင်ကလူတွေခမရမွေးတဲ့နေရာမှာပဲတေးကြရတယ်ဘဲမှမရောက်လိုက်ရဘူးဒီတည်ခမှုတက်တွေဤပညာတက်တွေကိုလည်းမကြုံလိုက်ရဘူးဒီကရိယာပစ္စည်းတွေကိုပဲအစဉ်မျိုးဆက်ဒါပဲတုံးနေရတာပါဒီကြားထဲမှာဆင်းရဲငတ်မွတ်ခြင်းတွေစစ်ပွဲတွေနေချက်ရန်သူတွေကြောင့်တေးကြီးပျက်စီးရပြန်ပါတယ်နှီးကွေစိတ်ပျက်စရာကောင်းတဲ့အချိန်တွေပါပဲအဲ့ဒီလိုခင်မျိုးမှာအသက်ရှင်ကြရတဲ့သူတွေကိုနတ်ဖျားတွေစီကနေမျော်လင့်ချက်ကိုတောင်းခံရတာမဆန်းပါဘူးဒီဘဝမှာစနေပြည်နမဝတော့အစဉ်ပြေပါစေလို့ဆုတောင်းကြမယ်နတ်ဖျားတို့ရဲ့အလိုတိုင်းတို့ကိုဝင်မလေးကြဘူးအဲ့ဒီချိန်မှာစိတ်ပိုင်ပညာဆိုတာကြီးဘုံငနေပေါ်လာတော့တာပါပဲအဲ့ဒီလိုပေါ်လာတော့အကုန်လုံးလည်းပြောင်းလဲသွားပါလေရောအလုပ်ကြီးမှန်ဘလူးတွေစာပုံနဲ့စက်တွေလက်စီအင်ဂျင်ကာမိုမီတာတွေပြီးတော့တကယ်အလုပ်ဖြစ်တဲ့တကယ်ယောဂပြောက်တဲ့ဇေဝတွေစတဲ့အရာဇက်တိုက်ပေါ်လာတယ်။သူပြည့်ကြီးဘဝဟာနေလို့ပိုကောင်းလာတယ်။ပိုကောင်းလာတာကိုလည်းမျက်စိရှိမှတင်မြင်နေရတယ်။စကရိယာတွေပိုပြီးတော့အဆင့်မီလာတယ်။အစားအသောက်ပိုပေါ်လာတယ်။ညမှအရင်ကပိုကောင်းလာတယ်။ပတ်စံရှာရတာပိုလွယ်လာတယ်။အောင်မယ်။လွန်ခဲ့တဲ့ဇနစ်ကိုပြန်ကြည့်ပြီးတော့အဲ့ဒီတုန်းကငါဘယ်လိုများနေနိုင်ခဲ့ပါလေဆိုပြီးတော့ညီးလို့ရလာတယ်အတိတ်ကိုပြန်ကြည့်ရင်လက်ရှိအချိန်ရဲ့ဒုတက်မှုနဲ့ရှင်တက်ညင်တက်လာတဲ့အခါမှာအနာဂတ်ကိုမြင်တဲ့အမြင်နဲ့ပြောင်းလဲသွားတယ်ဒါပြီးလူတွေကိုနိုင်လူတွေကိုလူတွေပုဂ္ဂိုလ်ကိုမြင်တဲ့အမြင်တွေနဲ့လုံးဝပြောင်းလဲတော့ပါလေကိုယ့်ဘဝင်ကြီးကိုတိုးတက်အောင်လုပ်ဖို့နောင်လာနောက်သားတွေကိုစောင့်နေရပြတော့ပါဘူးကိုယ့်တက်တဲ့အချိန်ခုမှလည်းတိုးတက်အောင်လုပ်လို့ရနေပါပြီအခုထလုံလို့ရပါပြီအင်မတန်စိတ်ချမ်းသာဖို့ကောင်းပါတယ်ဒါပေမဲ့ဒီထွက်ဆိုးကျိုးတွေလည်းရှိနေပါတယ်တာဝန်ဆိုတဲ့အရာပခုံးပေါ်ကျလာတယ်တိုးတက်ပြောင်းလဲအောင်လုပ်လို့ရနေရတာနဲ့ဘာလို့မလုပ်တည်လဲဘာလို့ဒီအတိုင်းထိုင်နေတယ်လဲပြီးတော့ဘသူကဘာနဲ့ထိုက်တန်တယ်လို့ဆုံးဖြတ်ပေးနေတယ်တရားတွေမရှိတော့ဘူးဆိုရင်လူကိုယ်တိုင်ကအရာရာနဲ့ထိုက်တန်သွားသလားဒါမှမဟုတ်ဘသူမှဘယ်အရာနဲ့မှမထိုက်တန်တော့ဘူးလားဆိုတဲ့ကောင်းပူစရာမေးခွန်းတွေပေါ်လာပါတယ်အပြစ်ခေါ်တဲ့တွင်လည်းအရှူရှူမွေးဖွားလာတယ်နောင်ဘဝကျရင်အစဉ်ပြေမှာပါဆိုပြီးသိလျှော့စရာမလိုတော့ဘူးလေဒီတော့ဒီခေတ်လူတွေဟာအခုလက်ရှိဘဝမှာအသုံးချလို့ရပြီအပြစ်ခေါ်ကိုယ်ွယ်လူတွေကိုပို့ပြီးတော့အားထားလာကြတော့လေဒီမှာအရာရာထက်ပြီးတော့ကြောင်းနေတော့တာပါပဲတရားကြောင်းတွေရဲ့စီကံအရင်ထက်ပြည့်လို့သွားတယ်။တနည်းငယ်ငယ်လေးကိုအိမ်မှာပဲနေတဲ့ပုံညားလာတယ်။အာနာရှင်တွေကတောက်လိုက်တွေကိုအာနာပဲပေးလာကြတယ်။အခေခေါ်ပညာရှင်တွေကဘုရားသခင်ကိုမေခွန်းတွေထုတ်လာတယ်။ယ
ူသားမျိုးနွယ်စုတွေရဲ့ဥပဒေအရှင်းဆုံးပြီးသွားတဲ့အရင်းလို့ပြောလို့ရပါတယ်ပြီးတော့အဲ့ဒီကလေးကအရှင်းရလာတဲ့ဝိခေါ်မှုတွေဟာဒီနေ့အထိအရှင်းကြမသွားတဲ့ဖြစ်ပို့ပြီးတော့တော့အကောင်းလာနေတာဟာအာအာတင်စရာပါပဲအိပ်ပန်တော်လန်ရေးကြောင်းဘာသာတရားကိုယ်ွယ်မှုတွေထက်ဝိခေါ်ကိုယ်ွယ်မှုတွေကပို့ပြီးတော့အင်အားကြီးလာပါတယ်ဒါကိုနှစ်ရှိကစိတ်ပူတာပါဘာဖြစ်လို့လဲဆိုတော့အတွေးခေါ်ကိုယ်ွယ်မှုတွေကြောင့်ကိုတိုးတက်လာတာကိုချမ်းသာလာတာကငြင်းလို့မရပါဘူး။ဒါပေမဲ့ဝိခေါ်ကိုယ်ွယ်မှုတွေကဘာသာရေးကိုယ်ွယ်မှုတွေလို့အခိုင်မာပါဘူး။ဘာသာတရားနှစ်ပြားတွေကိုလုံကြည်လိုက်ပြီးဆိုရင်အပြင်မှာဖြစ်ပြက်နေတာတွေနဲ့နှစ်ပြားတွေနဲ့ကတိုက်ရိုက်ကြည့်အပတ်သက်ပါဘူး။ခမားအနေနဲ့လူတစ်မျိုးလုံးမိလောင်သွားနိုင်ပါတယ်။ခမားအမည်ဒေါ်လာတစ်သန်းထိပေါက်ပြီးတော့ဒေါ်လာတစ်သန်းလုံးချက်ချင်းပြန်ကုန်သွားနိုင်ပါတယ်။စစ်ပွဲတွေလောကဗျာပြီဆိုတာကလည်းခမည်းရှိမှဖြစ်ပြက်နေတာပဲဒါပေမဲ့ဒီအတွေ့အကြုံတွေအားလုံးနဲ့ကိုယ်ွယ်တဲ့ဘုရားတွေဓာတ်ရိုက်ကြီးမပတ်သက်ပါဘူးဓာတ်တွေဖြစ်နေလို့ဘုရားဆိုတာမရှိဘူးဆိုပြီးအတင်းငင်းလို့မကြပါဘူးဘာသာရေးကိုယ်ွယ်မှုတွေကတော်ယုံတန်ယုံနဲ့တုံ့လှုပ်ပြိုလဲမသွားပါဘူးယုံကြည်မှုပြိုလဲမသွားတဲ့အတွက်ညှော်လင်းချက်တွေလည်းပို့ပြီးတော့ခိုင်မာလာပါတယ်အတွေ့အကြုံကိုယ်ွယ်မှုတွေကတော့ဒီလိုမခိုင်မာပါဘူးအစိုးရရဲ့နန်းစဉ်တစ်ခုကို10နှစ်လောက်ကြာခမရထောက်ခံခဲ့ဆိုပါဆိုဒါပေမဲ့အဲ့ဒီအစိုးရကသူ့ရဲ့နန်းစဉ်ကြောင့်လူတွေထောင်ပေါင်းများစွာတည်ကြည်ပျက်စီးကုန်ပေဆိုခမရစိတ်ထဲမှာဘလို့ခံစားရလဲ။ခမရကိုယ်တိုင်တက်လိုက်တယ်လို့ခံစားရဘူးလား။အဲ့ဒီဒီခေါ်ပေါ်မှာထားခဲ့ခမရရဲ့မျောလင်းချက်တွေနဲ့တစားစီရိုက်ချိုးခံလိုက်ရပါလေ။ခမရယုံကြည်မှုတွေပြတ်လုံးကုန်တယ်။ဘုဘုကတော့ဘာကောင်းမှမသိတော့ဘူး။အပိကောကိုယ်ွယ်ရာတွေဟာအမြဲလိုလိုသင်္ခေါ်မှုတွေပေါ်လာပါတယ်ပြောင်းလဲခံရတယ်သက်တည်ပြနိုင်တဲ့အခွင့်အရေးတွေမှာပါတယ်ဆိုတဲ့ထောက်ထားတွေနဲ့လည်းကင်ပေါက်ခံရပြန်ပါတယ်ဒီတော့လူတယောက်အနေနဲ့အပိကောကိုယ်ွယ်ရာတစ်ခုပေါ်မှာခြေစုံဖြတ်ပြင်လိုက်ဖို့အမှန်တန်ထပ်ပါတယ်ကိုယ်ယုံကြည်တဲ့မြို့ခေါ်ယုံကြည်မှုတို့လည်းပျက်စီးသွားပြီဆိုရင်ကျွန်တော်တို့ဟာဖြစ်တည်မှုပြဿနာထပ်ပြီးတော့ရင်းဆိုင်ရပြန်ရောနိစ္စကဒီအချက်ကိုအစောကြီးကလေးကချုပ်တည်မြင်ခဲ့သူပါဤပညာရဲ့တိုးတက်မှုကြောင့်လူတွေဟာအချိန်ကြီးမှာဖြစ်တည်မှုပြဿနာနဲ့ပြုတော့မယ်ဆိုတာကိုသူကကြုံမြင်ခဲ့ပါတယ်။ဘုရားသခင်မရှိတော့ဘူးဆိုပြီးသူကြွေးကြော်ခဲ့တာကလည်းချက်ကြောင့်ပါ။နိစ္စကအာသာမဲ့မို့လို့အခုလိုရှောက်အောင်နေတာမဟုတ်ပါဘူး။လူတွေကနိစ္စကိုဒီလိုပဲဆွဆွခဲ့ကြတာပေါ့လေ။ဒါပေမဲ့နိစ္စရဲ့စကားဟာတတိပေးတဲ့စကားတသက်ပါဖျားတခင်တဲ့အပြီးခေါ်တွေကိုပိုကိုးွယ်လာတဲ့အခါကျွန်တော်တို့လူသားတွေအနေနဲ့ဖြစ်တည်မှုပြဿနာတွေကိုဘယ်လိုရှင်းရမလဲ။ဘယ်ရာကအမှန်နဲ့မှားတယ်ဆိုတာကိုဘယ်လိုဆုံးဖြတ်ကြမလဲ။ဒီဝင်ကိုဘယ်လိုထမ်းမလဲ။ဖြစ်တည်မှုဆိုတာဖြစ်ချင်တိုင်းဖြစ်နေတဲ့ခံမှန်းလို့မရတဲ့ရှင်းလို့မရတဲ့ပြဿနာပါ။ဒါကြောင့်ဒီပြဿနာကြီးကိုလူသားတွေအနေနဲ့ဖြေရှင်းဖို့မဖြစ်နိုင်ပါဘူး။ကျွန်တော်တို့ရဲ့ကောင်းထဲမှာဒီပြဿနာကိုရှင်းနိုင်တဲ့စိတ်ခိုင်မာမှုမရှိဘူးလို့နေရှင်ကပြောချင်ခဲ့တာပါဘာသာရေးကိုယ်ွယ်မှုတွေကိုကြော်တက်ထားတဲ့အမိခေါ်ကိုယ်ွယ်ရာတွေဟာအားကိုးလို့မရဘူးလို့နေရှင်ကထင်ပါတယ်ပြဿနာကိုရှင်းလိုက်တာမဟုတ်ပဲခဏပဲအချိန်ဆွဲလိုက်တဲ့နီလန်းတွေဖြစ်တယ်လို့သူကပြောပါတယ်အဲ့ဒီအတွေးခေါ်အစ်စ်တွေကိုနေရှင်ကတခုမှသဘောမကျခဲ့ပါဘူးဒီမိုကရေစီစနစ်ဆိုတာရှုံးလုံးနဲ့နိုင်ငံသားဝါဒဆိုတာတုံ့လုံးကမ္မနီဝါဒကလည်းဆိုတော့လေနေချက်ဝါဒကြတော့ဆိုင်နေစသဖြင့်ဘေဝါဒမှသူလက်မခံပါဘူးဘာဖြစ်လို့လဲဆိုတော့နေရှိရဲ့ယုံကြည်ချက်ရာဆိုရင်ရုပ်ဝတ္ထုပစ္စည်းတွေဖြစ်တယ်လူမျိုးနိုင်ငံတမိုင်းကြားမှစားတဲ့အရာတွေအားလုံးကတန်လျက်တွေပါပဲတကယ်မရှိတာတွေကိုယုံကြည်ဖို့တိဆောက်ထားတဲ့လေတွေကအိမ်ပါဖြစ်ပြီးရင်ပြဿနာတွေတဲ့ပြုတ်ကြမှာပါဘူးပဲတယ်လီဆွဲထားတဲ့ကျုံးမြင်တွေပါဒီစိတ်ကူးခြင်းအိမ်မက်တွေတစ်ခုနဲ့တစ်ခုဝင်တိုက်မိဖြစ်လာတဲ့အပြတ်မှုတွေကဒီစိတ်ကူးတွေကြောင့်ရလာတဲ့အကျိုးကျေးဇူးတွေထက်ပိုများနေတယ်နေရှိကဆိုပါတယ်အခင်လန်းစဉ်နဲ့အနိုင်ကန်လန်းစဉ်တွေဒီတွေးခေါ်တစ်ခုနဲ့တစ်ခုတက်ခတ်မိရယ်တိုက်ခိုက်မိရင်အခင်လန်းစဉ်နဲ့အနိုင်ကန်လန်းစဉ်တွေးခေါ်တွေတစ်ခုနဲ့တစ်ခုတိုက်မိထိုင်မိကြရင်ဖြစ်လာမဲ့စေပွဲတွေကိုနိရှိကကြုံမြင်ပြီးတော့အတည်ပြုခဲ့ပါတယ်။
လူသမိုင်းမှာအဆိုးအဆုံးသောအပျက်စီးတွေဟာလေဒီအရှုပ်ထွေးတွေကြောင့်ဖြစ်လာနိုင်တယ်လို့သူကပြောချင်ပါတယ်။နိုင်ငံနဲ့နိမိတ်တွေလူမျိုးအုပ်စုတွေကကျော်ဖြတ်ပြီးတော့ကမ္ဘာလုံးကိုပြန့်နှံ့သွားတဲ့ပျက်စီးဆုံးရှုံးမှုမျိုးတွေကြုံလာရနိုင်ပါတယ်။ဒါပေမဲ့ဒီစစ်ပွဲဟာနဖျားတွေအတွက်တိုက်ပြီးမဲ့စစ်ပွဲတော့မဟုတ်ပဲနဖျားတွေကိုယ်တိုင်တိုက်တဲ့စစ်ပဲဖြစ်လာပါလိမ့်မယ်။အဲ့ဒီနဖျားအစ်တွေကတော့ကျွန်တော်တို့လူသားတွေပါပဲ။